မင်္ဂလာပါ teacher တင်နာဖြစ်ပါတယ် teacher တို့ဒီနေ့မနီယာ notes ကိုကြည့်ခဲ့ပြီလား notes မကြည့်ရသေးတဲ့ကလေးတွေကရှေ့က portfolio ကိုအရင်ကြည့်ပေးနော် notes ကိုအရင်ကြည့်ပေး notes ကြည့်ပြီးမှတရားကိုတွက်တာနားလည်မှာဖြစ်ပါတယ်ကဲဟုတ်ပြီဥစ္စာတွက်မယ် example 3လေးကိုကြည့်အောင်နော် computer computer ဆိုတာတွက်ထုတ်ပါနော်အောက်မှာပေးထားတာကိုတွက်ထုတ်မယ်ဆိုတော့အတွက် operation ကြည့်မယ်တင်းချောင် operation ဆိုတာပေါင်းစုံမြောက်စာကိုပြောတာဖြစ်တယ်နော်အဲ့ဆိုတော့အခုဒီမှာဘာလောက်ထားတယ်လဲဆိုတာလေးကိုကြည့်ပြီးတော့ရှင်းသွားရုံပဲဆိုတော့ complex number ကို double form နဲ့ပေးထားတယ်ဆိုတော့ point form နဲ့ပေးထားတယ်နော် point form နဲ့ပေးထားပြီးဒီနှစ်ခုပါလောက်ထားရလဲမြောက်ထားတယ်ဒါဆိုရင်မြောက်ထားတယ်ဆိုရင်ဘာလုပ်ပေးရမလဲအမြောက် formula သုံးမယ်မနေ့ကချက်ဟီးဆိုဘလို့ချက်ခိုင်းခဲ့လဲရှေ့ရှေ့အနှုန်းနောက်နောက် comma ရှေ့နောက်အပေါင်းနောက်ရှိကဲဟုတ်ပြီအဲ့တော့ရှေ့ရှေ့လိုက်မြောက်မယ်နော်ဒီ channel တူလိုက်မြောက်ရှေ့ရှေ့ဆိုတော့ minus 2 into 1ရှေ့ရှေ့နှစ်ခုမြောက်လိုက်ပြီအမြောက်ရှေ့ရှေ့ဆိုတော့အနှုတ်ရှေ့ရှေ့အနှုတ်နောက်နောက်ဆိုတော့နောက်က3နဲ့ minus 2နော် comma ရှေ့နောက်ဆိုတော့ရှေ့က minus 2နောက်ကလည်း minus 2နော်ရှေ့နောက်အပေါင်းနောက်ရှိဆိုတော့နောက်က3အရှိက1နော်အဲ့ဒါဘာလုပ်လိုက်တာလဲမြောက်လိုက်တာကဲအဲ့ဒါကိုကနန်းရှင်းမယ်ဆိုတော့ရှိက minus 2နဲ့1နဲ့မြောက်တော့ minus 2 3နဲ့ minus 2နဲ့မြောက်တော့3နဲ့4 6ဆိုတော့ minus minus မြောက်တော့ plus 6အရှိက minus 2 minus 2 plus 6ဆိုတော့ဘယ်လောက်ရလဲ4နော် 4, comma အနောက်ကကျတော့မြောက်တော့ minus 2 minus 2မြောက်လိုက်တော့ plus 4နောက်က3နော် plus 3ဆိုတော့ဘယ်လောက်ရလဲ7အဲ့တော့အဖြေပိုင်းရလဲ4.7 sorry เนาะ teacher ဒါတပိုင်းပဲရှိသေးတယ်နောက်မှာ plus တပိုင်းကျန်သေးတယ်ဆိုတော့ plus တပိုင်းမြောက်မယ်ဆိုတော့ရှေ့ရှေ့ဆိုတော့1 1ကအရှေ့အမြောက်ရှေ့ရှေ့အနောက်က0เนาะရှေ့နှစ်ခုက1နဲ့0ရှေ့ရှေ့အနောက်နောက်နောက်ဆိုတော့နောက်က1 1ဆိုတော့1 into 1 comma ရှေ့နောက်ဆိုတော့1နဲ့0เนาะအပနောက်ရှေ့ဆိုတော့ရှေ့နောက်ဆိုတော့1 comma 1เนาะရှေ့နောက်ဆိုတော့1 comma 1နောက်ရှေ့နောက်က1ရှေ့က0ရမလားကဲဟုတ်ပြီဒါဆိုသူ့ကိုလည်းဆက်ရှင်းမယ်ဆိုတော့ plus ပေါ့နော် 1 minus 1ဒါတက်တလီတက်ရှေ့က1နဲ့0နဲ့ဆိုတော့0ဆိုတော့0 minus 1ဆိုတော့ဘာရမလဲ minus 1 comma အနောက်က1နဲ့1နဲ့မြောက်တာ1နောက်က1နဲ့0မြောက်တာ0ဆိုတော့1 plus 0ဆိုတော့1နော်အဲ့ဒီနှစ်ခုကိုမလုပ်ထားရလဲဆိုတော့ပေါင်းထားတာဖြစ်တဲ့အတွက် real ချင်း imaginary ချင်းပေါင်းမယ်ဆိုတော့ရှေ့က real အဲ့ဆိုတော့ 4 minus 1 reagent ပေါင်းပြီးရင် imaginary ချင်းပေါင်းဆိုအဖြစ်တန်းရေးလိုက်တော့မယ်နော် 4 minus 1ဆိုတော့ 3 ပေါ့နော် 4 minus 1ဆိုတော့ 3 ပြီးရင် comma 7နဲ့1နဲ့ပေါင်းမှာဆိုတော့ 7 plus 1ဆိုတော့ 8 ဆိုတော့ 3 comma 8ဆိုတာလေးရတယ်ဒါလေးပဲနားလည်ပြီနော်အဲ့ဆိုတော့ formula သုံးပြီးမြှောက်လိုက်ရင်တန်းပြီးတော့မှအဖြေထွက်သွားမှာဖြစ်တယ်ရမလားကဲဟုတ်ပြီအဲ့လိုပဲတွက်ချင်တွက်တွက်တဲ့ဒုမဟုတ်ပေါ့နော်ဒီချက်နောက်တနည်းတွက်ပြမယ်ဒီ example 3လေးကိုပဲနောက်တနည်းအဲ့ဆိုတော့နောက်တနည်းကိုကြည့်ဆိုတော့သူ့ကိုဘာပြောင်းလိုက်မလဲဒါပေးတာ point form ဖြစ်တယ်အဲ့တော့ဒီချက်ကသူ့ကိုပြောင်းလိုက်မယ်နော်ဘာပုံစံပြောင်းလိုက်မလဲဆိုတော့ complex ပုံစံပြောင်းမယ်ဆိုတော့ minus 2 comma 3ဆိုရင်ဘယ်လိုရေးလို့ရလဲ minus 2 plus 3i နောက်တော့ complex ပုံစံပြောင်းလိုက်တာ1 comma minus 2ဆိုတာက1 minus 2i plus 1 comma 1ဆိုတာက1 plus i 0 comma 1ဆိုတာက0 plus 1i ဆိုတော့ i ပေါ့နားလည်နော်ကဲအဲ့ဒါကြတော့ဒီချက်တို့ formula မသုံးတော့ဘဲနဲ့ဖြန့်မြောက်လို့ရတယ်ဆိုတော့ minus 2နဲ့1နဲ့မြောက် minus 2 minus 2နဲ့ minus 2i နဲ့မြောက် plus 4i 3i နဲ့1နဲ့မြောက် plus 3i 3i နဲ့ minus 2နဲ့မြောက် minus 6i square ဒါရှေ့တစ်ခု plus အနောက်တစ်ခုက i ကိုဝင်မြောက် i နဲ့1နဲ့မြောက်တော့ i i နဲ့ i နဲ့မြောက်တော့ i square
Okay, session me no, session me so no, 4i, 3i, 7i. Dia 1 so no, 8i. She ga jaro minus 2. 6 ga i square di shi ma ten doare, i square so blau le minus 1. Dia minus de dia minus ro plus phit doare twa tu ga plus 6. No? Dia i square ga minus 1. Da so ye, di ma minus 2. Plus 6 so ro 4, 4 minus 1 so ro 3. No? Ara 3 plus 8i. Da go di che ga point form pian piao me so yin 3 comma 8 a tu tu we. No? Jai te tani ne twa lo ya de. Do do le di che ru ga ro. Pou sa ma point form ne pe yin no. Point form ne be twa se che ne. Ba jang le so ro. Tai yai so yin ma pe si ni ya so yin. Nyen zi am si bu bo. No? Di lo pe ke de. Complex form pay here, so complex form network. Nale yala, ke hobby, sachi mena, teacher sachi, exercise sachi. Exercise 1.2, no 1.2 leo chime, so compute lo kaina, so is a manet to do bena, and a papi tales or leo chibi or meow me, so daga meow dap, she dead to equal to. No, say tia so be like meow, no? Meow me, she, so 2 into 3. She she no now now so 0 into 5. She she no now now comma she now so 2 into 5. About now she so 0 into 3. Daka she the ku plus a now naku gale she so 3 into 0 minus. She she no now zero minus 2 into 1 comma she now 3 into 1 about now she minus 2 into 0 minus 2 into 0 kanan shin me equal to kanan shin zero ne tong liya chao 6 minus 0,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  10 plus 0, 0, 10. Plus, and now, 3 ga 0, 0, 0, 0, and now, minus 2, net, she a minus, net, so minus, minus, 0, plus 2. Comma, don't lia, don't, now, can it on yalia, don't ya, 0, 3. So, the naku pound hare so ro reagent imaginary region pound me 6 ne 2 pound 8 comma 10 ne 3 pound 13 8 comma 13 ya bi la okay ara so yin kle lo ba ya twa ma le so yin bcd ya twa ma na line myaw ji sait thia so pi lo ma myaw ba so pi lo myaw yin ya twa ma na ara number 2 le ji compute so ro ba lo khai le twa thauk khai ne the topa to do we are a daga ba ne pita le complex form ne pita le no complex form lo pyo yin myaw ba me formula tong le yare no di formula ma tong me myaw pya me so ro tong tong li ho myaw me tong na li 6 so minus 6 i tong na li 6 plus 6 i ne na li 4 minus 4 i ne myaw i square plus and now come yaw me minus 5 minus 1 zero plus 5 minus 5 minus I plus 5 I 7 I minus 1 minus 7 I 7 I minus I minus 7 I square no ke hobi da so teacher lo I le di yin ji 6 I a minus ne plus mo lo ji de so ro I go set ji na 5i minus 7i zero minus 2i. The ka constant ni ji me. Constant ni ji me zero dia i square zero ga minus 1. Si ga minus 4 molo minus minus zero plus 4. Na plus 4. The ka dia 7i square ga i square ga minus 1. Minus 1 ne minus 7 miao da pje de dwe plus 7. No, that's what dia shima ga 9 ye 4 ye pao lai do 13 13 ne 5 ne so ro 18 16 phit twa bi 16 ne 9 ne so ro 25 no da chang lo 25
minus 2i ရတယ်ဒါပဲ နားလည်လားဒါဆိုရင်နောက်က bcd ထွက်လို့ရမယ်အခု teacher မြောက်တယ်လို့ပုံစံကြည့်ပြီးတော့ပါမြောက်ပေးပါ ဒါဆိုရင် Okay, teacher, အဖြေလေးပြောပေးမယ်နော်အောက်မှာအဖြေလေးပြောထားပေးမယ်လိုက်ချတွက်ကြည့်နော်အဖြေလေးနော်အဖြေလေးရေးထားပေးမယ်ပုံစံတူတာမှလည်းရမရသိမှာဆိုတော့လိုက်တွက်ကြည့်မယ်နော်အဖြေကဘီကသတိကောမာ6 နံပါတ်1အတွက်နော်စီကဇီရိုကောမာ26ဒီကဇီရိုကောမာ2ရတယ်နံပါတ်2ကကြတော့ဘီက2ပုံမှာ2+y စီက5 minus 4i ဒီက minus 15 plus 16i ရမယ်နော်တွက်ကြည့်ပါခဟုတ်ပြီအဲ့ဆိုတော့ teacher နောက်တင်မဲ့ဗီဒီယိုသင်ခန်းစာတွေဆက်ဆောင်ကြည့်